ยาสีอ่อนชิมวันเดียวสุดเจ้าปรากฏในตัวตัวเราคนเราดูน่ารอไม่ตาเราบางเนี่ยมีสุขสมบูรณ์ที่พี่ก็เกิดสิ่งใดอย่างที่ดูนั้นยามันตั้งแต่ว่าบางเราอ่านเนี่ยไปยาสีอ่อนชิมวันเดียวสุดเจ้าปรากฏในตัวตัวเราคนเราดูน่ารอไม่ตาเราบางเนี่ยมีสุขสมบูรณ์ที่พี่ก็เกิดสิ่งใดอย่างที่ดูนั้นยามันตั้งแต่ว่าบางเราอ่านเนี่ยไปยาสีอ่อนชิมวันเดียวสุดเจ้าปรากฏในตัวตัวเราคนเราดูน่ารอไม่ตาเราบางเนี่ยมีสุขสมบูรณ์ที่พี่ก็เก
နာတန်ဃာတော်မြတ်တိယတော်မြတ်ဆုံးရနာထိုရနာမြတ်သောဘာတော်၏ဘုန်းကြီးစုယောကြည်စွာအာယုပြုကြကုန်၏ယောသေးစွာရှိခိုးဘုဇောဖုံးမြော်မှလျှော့ကရောလိုက်ကြသောကောင်းမွန်ကုသိုလ်ကံစေတနာယနေ့ကိုအလိုရှင်ဦးတေဦးတိုးနိုင်အလိုမတော်ခင်နေ၏မိသားစုများကမည်သောဘဝဤဥဆောင်၍သာသနာပြုနေသောယတ္တုံမင်းစီမလင်္ကာရကျောင်းတန်းကြီးတွင်မာယာတရားအလိုတော်ကိုလူတန်းခြင်းနှင့်မည်သောဝိမာစီတောရယတ္တရေဥပစာ၌တိထပူဇော်ကြည်သောမဟာဗောဓိပင်ဇီရောမြတ်ကြီးဗောဓိပူဇာအလိုတော်များကိုလူတော်မြတ်လာရည်စက်ကြပင်လာပြုလို့ရာချင်းကာကာလ၌ပြုခဲ့ကြသောဒါနသီလဘာဝနာပေါင်းစုပြတော်မူကုသိုလ်ဤကုသိုလ်များဤစေတနာကံစွာအားကြောင့်အာလောကသင်္ဍရောကောင်းအပေါင်းတို့သည်လောကီလူဘဝလိုလားကြ၍လောကီစည်းဝါးချမ်းသာများကိုရှာဖွေကြရ၌အနောက်ရှက်မရှိအခက်ခဲမရှိအစစရရရှင်ပြကြ၍နေစဉ်နေ၌ကျစီအောင်ချီးမွမ်းပြောဆိုခြင်းကမကုန်နိုင်တော့သောလောကီစည်းဝါးချမ်းသာများတို့တက်ပြည့်စုံရရှိကြကုန်ပြီလျှင်ရရှိဖြစ်ပေါ်လာသောလောကီစည်းဝါးချမ်းသာများမှနေ၍လောကုတ္တရာချမ်းသာအစစ်ဖြစ်သောဒုဏ္ဏနိဗ္ဗာန်သုံးနာချမ်းသာရစေနိုင်ကြောင်းကုသိုလ်တရားကောင်းများကိုလည်းအမြဲတမ်းပြုပန်ကြ၍ပြုခဲ့ကြသောကုသိုလ်များ၏စွမ်းအားကြောင့်ဒီဘဝချမ်းသာမျိုးစုံကလည်းသာသနာ့ခရီးမှာလူချမ်းသာ၊နတ်ချမ်းသာ၊နိဗ္ဗာန်ချမ်းသာတွယ်ပူစွာရကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေ။ဆိုကြည်လိုက်ပါတည်း။အာမေန်။ဣတိတေနာတဟ။ဣဇာဣမ။မာယာသံ။လောကံတောတာ။တိရန်တိထ။မိဂန်တိ။ဒုတိယမိ။အာမေန်။ဣတိတေနာတဟ။သာတိလံနာယာသာမိလောကံတတောတိရံတိထပိပန္တိအတယမိဟာပန္တိပိတတိနာတခပိသာတိလံမာယာသာမိလောကံတတောတိရံတိထပိပန္တိအဲ့ဒီပါဠိလို့ဆိုလိုက်တာညမာလို့အဓိပ္ပာယ်ပြန်ရင်ပါဠိပဲလို့ဆိုလိုက်တယ်နိဘုဒ္ဓနဲ့အဘန္ဒီတိတရဏိနာသဟပင်စသီလံဓမ္မယာသာမိအလုကံကတဝသီလံဒေထဘိဗန္ဒီဆိုလိုက်တယ်။ဘုဒ္ဓစကန္တိုင်သတ်ထိုင်သုံးညိမ့်အောင်ဆိုတာ။အဲ့ဒါဘုမောကတက်ပြီးတာမဟုတ်ဘူး။ဘောကဆိုတာ။အဲ့ဆိုတဲ့အဓိပ္ပာယ်ပါဠိလို့မြန်မာလို့ဆိုရင်ဘုဒ္ဓအဓိပ္ပာယ်ထွက်တယ်။ဒီဆိုရဆုံးမျိုးလားကိုယ်တိုင်ဆိုတာရှိတယ်တချို့ဆိုရင်ဆရာတော်တွေကတိုက်ပြီးတယ်ဘုမတိတာကယဉ်ကျေးဘူးကိုမမသားတွေဘာကလေးကနေသားတွေဆုံးသွားရင်ပြီးနေရအောင်တော့ကြတယ်ဒီကဆက်တယ်ဆိုဖွာဖွာဖြစ်တော့ဟုတ်လားပြီးနေလဲဒီတိုင်းပဲဆုံးကြမှာသူတို့ကမပြီးရင်ဘယ်လိုလုပ်ဟုတ်ကလေးတွေဆိုတဲ့တဲ့ချင်းတော့ဒါလည်းအချင်းပဲနင်းနေအိတ်တော့လေဟာလည်းမသိဘူးလေနင်းလည်းသိနေလေဒ
ဒါလေးတွေအခြေခံလေးမို့လို့ကားတဲ့ထင်လို့ဘုံဘဝပြုတ်ပြမလို့ပါနိကောလာပါဘာပဲပြောတာလေးတွေကဒုက္ခတဘာသာတွေအတွက်အနှစ်ပဲမင်္ဂလာဆောင်ဝဲခြင်းဖြင့်အလူတော်ဝဲဝဲဖြစ်ဖြစ်အတုပဝဲဖြစ်ဖြစ်ငါးပါးသီလကလူတိုင်းဘုရားဘာသာတွေညွှန်နေတယ်ရက်သာညွှန်နေတယ်ဘာမှမသိပါဘူးဒါလေးကိုလေဒါကြဲရှင်းပြခြင်းနော်ယမလိုပြန်ရဲ့အံပန်ဒီတိတရဏိနသဟပြစ္စသီလဓမ္မယာစာမိအရှင်ဘုရားတပည့်တော်ကိုတရဏဂုံ၃ပါးနဲ့၅ပါးသီလကိုပေးသနာပါဘုရားမြတ်ဝါလည်းပြန်ဒီနေ့ပဲသီလပေးဖို့တောင်းတာအရေးစကားနဲ့ပြောရင်သီလတောင်းတာဘောပါဘုရားတိတရဏိနဆိုတာတရဏဂုံ၃ပါးသဟာအတုတကွာပြေစသီလ၅ပါးသီလဟုတ်လားဗျာတိတရဏိနာသပြေစသီလဓမ္မယာစာမိယာစာမိဆိုတောင်းမှမာတယ် request တတိတော်ကအဲ့ဒီတရဏဂုံ၃ပါးနဲ့၅ပါးသီလပြပါပြရပြောတယ်ဟုတ်ပြီလားပြီနားလည်ပြီနော်အဲ့တော့ဘုံဘဝပြန်ဆိုရတယ်ယမဟာဝတ္တမိတံဝတိထဘောဇောလည်းပါပြဆိုတယ်။အာမမန္တိဝါရှိယ။ဟောအာမမန္တိဝါရှိယ။ဘုမောရမဝတ္တပိတဝတိထာလို့ဆုံးလိုက်တာ ਨੇ ။ဒီပွဲမှာပဲဖြစ်၊ဘယ်ပွဲမှာပဲဖြစ်အားလုံးဟာဘလို့ပြဆိုတယ်။အာမပန္တိဝါရှိယ။ဟောတော့ဝင်။မိကလို့ဝတ်လိုက်တယ်ဝယ်။ဘယ်မှာကလေး။ဟုတ်ပြီဒါဆိုရင်ဘုမောကတော့ပါဠိလိုရမဝတ္တပိတံဝတိတလို့ပြောတာခင်ဗျားတို့ကလည်းအမပန္တိပါဠိလိုပြောတာကဲဟုတ်ပြီအဲ့ကိုပြောတဲ့အမပန္တိပဲမြန်ပြီးတော့ပြောပါဦးဘုရုံးနဲ့အမပန္တိဆိုတာဖတ်တော့တယ်ဘာပြန်ပြောတယ်ညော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 ဒီကဘက်ကနေရဲ့မာလေးမာကြီးတွေမာလေးတွေအမမန်းတွေဆိုအရေးကြီးတယ်နော်ဘုံဘွားဆိုလဲနော်ဘုရားဘုဆိုလဲအမဘန်းဒီဆိုတာဘုရားတို့ဆိုတော့ယောဂအသေးပဲရှင်းတယ်အမဘန်းဒီဆို promise ပေးလိုက်တယ်ရတယ်အရှင်မယားပြောတဲ့အတိုင်း okay ဖြစ်တယ်ဒီလိုသဘောပဲအရှင်မယားပြောတဲ့အတိုင်းလုပ်ပါမယ်ပဲဟာလို့ပြောတာခင်ဗျာpromise ပေးလိုက်ဟုတ်လားဦးတော်နဲ့စာချုပ်ကတော့ပြီးသွားပြီအမဘာဒီအရှင်မယားပြောတဲ့အတိုင်းလုပ်ပါမယ်ဗျာကျုပ်ကရမဟာဝတ္တမိတံဝတိတာပါဠိလိုပြောတာကျုပ်ပြောတာဘာမှမသိပဲနဲ့ခင်ဗျားတို့ကခရီးပေးတာဆိုတော့ကျုပ်ပြောတဲ့နေပဲဟောသိတာဒီကျေဘုံဘုံဆိုတဲ့ရမဟာဝတ္တမိတံဝတိတာသိတာမသိဘူးဒါပေမဲ့လို့အမဘာဒီကတော့အဘဝန္တိသဘောတော့ဆင်မယားပြောတဲ့အတိုင်းလုပ်မယ်ဖြစ်ပါမယ်ဗျာလို့ပြောတာမြန်မာနိုင်ငံမှာပြောတယ်လေညနေပြီးလွတ်တော်တော့ပြောအာမမိုင်းပြန်မခံနိုင်ဘူးဟုတ်တယ်ဟုတ်တယ်အဲ့ဒါပဲအဲ့တော့ဘုရားကပြောတယ်ယမဩဒာမိတဝတိထာခင်းနေတဲ့ဘုရားကပါဠိလိုပြောတယ်ယမဩဒာမိတဝတိထာခင်းနေနေမာယာတိုင်းလူလူပါလူလူငါဒီနေ့ဒေါ်လာ1000မရဘူးလေဒီနေ့မထဘူးလေလို့အဲ့နော်ပါဠိလိုပြောလိုက်တာ။တရားပြရမှာဝရမိတ္တဝရတော့အမမနဲ့ရပါရဲ့ဗျာပြေးပါမယ်လို့ပြောတယ်။ဘလို့လို့ဘလို့လို့ဘလို့နဲ့ဘလို့လို့မလဲ။ဆီကရောင်းမတော့အောင်သူဘုရားလုပ်ခဏ။တရားသိရင်ကြီးတည်တာ။တည်တယ်ကတောင်းနေတယ်တရဏဂုံ၃ပါးနဲ့၅ပါးသီလကိုကြီးမြတ်ပေးသနာပါဗျာ။ဘုမောအဲ့မှာရမဟာဝတ္တမိတံဝတိထာမန္တမြန်မာလိုပြောရင်အင်းငါပေးမယ်ငါဆိုတယ်လို့လိုက်ဆိုကြလို့ပြောတယ်အဲ့ဒါနေတော့အမဘန္တိအရှင်မယားခိုင်းတဲ့တိုင်လိုက်ဆိုပါမယ်လို့ပြောတယ်ဟုတ်ပြီနော်ပဋ္ဌာန်းတော့ဒီတဲ့ရှင်းအောင်လို့ပြောစရာမရှိဘူးအဲ့တော့ဘုမောဆက်ဆိုရမယ်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဆိုနမောတတတို့ရဲ့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ
မြမလိုလိုက်ဆိုလိုက်နော်ဘဂဝါဘုံရှင်ဘဂဝါဘုံရှင်အရဟံဘုံရှင်ဘဂဝါဘုံရှင်သမ္မာသမ္ဗုဒ္ဓဘုံရှင်ဘုရားရှင်ကိုရောမြတ်ကြီးအားပြည်တော်ယုတိမြတ်တို့ရှိခိုးပါ၏ဘုရားရှိခိုးပါ၏ဘုရားဟောနမောတတ္တအတိမေတ္တကလည်းပြန်လိုက်တာလူရင်းတူရှင်ဘုအနတ်ပေးသလိုဆိုရင်အရှင်ကြီးပြောတယ်ဘုရားဘဂဝါတော်ဘဂဝါကိုရှင်အရဟတော်အရဟံကိုရှင်သမ္မာသမ္ဗုဒ္ဓတ္တသမ္မာသမ္ဗုဒ္ဓကိုရှင်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်အတပိတော်ယုတ်တိမြတ်တို့ရှိခိုးပါ၏ဘုရားတောင်းတာကတရဏဂုံသုံးပါးနဲ့၅ပါးသီလတောင်းတယ်အခုပေးတာကတရဏဂုံနဲ့၅ပါးသီလပေးတာကဘုရားရှိခိုးပေးတာအခုနမောတတ္တဆိုပါတော့ဘုရားရှိခိုးတာဗြဟ္မာကြီးပါရှိခိုးတာဟုတ်ဒီနမောတတ္တတို့တို့လေးအထင်မသေးနဲ့ဘာဘုရားရှိခိုးမှမရဘူးဘုရားရှင်မှထိုင်ခဲ့ဒီအတိပဲလေးသိပြီးတော့နမောတတ္တဘဂဝါတော်အရဟံသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟံသမ္မာသမ္ဗုဒ္ဓတ္တဒီအတိပဲလေးဒါသိပြီးဒီလိုရှိခိုးနေအဲ့တော့ဘုရားရှိခိုးပဲဘုရားရှိခိုးတော်မှာဆိုမဟာပဏာမဆိုပြီးတော့ဘလုံးကြီးကျယ်မြင့်မြတ်တဲ့ရုပ်သိမ်မှုနဲ့ရှိခိုးတဲ့ဘုရားရှိခိုးလို့ဒီလိုလေးပဲရရပြီနော်အဲ့တော့တပည့်တော်တော့တောင်းတာသရဏဂုံသုံးပါးနဲ့၅ပါးသီလတောင်းတယ်အရှင်ဘုရားဗာပြစ်လို့ဘုရားရှိခိုးကိုအရင်ပေးနေရတာလေဒီလိုရုံမေးเสียရှိတယ်တဲ့တခြားကြောင့်ပြီးတာမဟုတ်ပါဘူးတဲ့ဘုရားဘာသာဝင်သူတော်စင်တို့သည်ဘာကိုဝဲလို့လို့မြတ်စွာဘုရားကိုဥဋ္ဌိမထားတာဖြစ်တဲ့အတွက်ကြောင့်နဲ့သရဏဂုံသုံးပါးနဲ့ငါးပါးသီလမပေးခင်မှာအရင်ဆုံးဘုရားကိုရှိခိုးတာသဒ္ဓမြတ်မလို့နားလည်အတုခံအဲ့တော့အရင်ဆုံးမြတ်စွာဘုရားကိုရှိခိုးတာအဲ့ဒီအလင်းကြီးကဘယ်မှာရှိတဲ့ဒီနိုင်ငံမှာတော့အခမ်းအနားတွေဘုံဘွားမကြုံဘူးမြန်မာနိုင်ငံမှာဆိုရင်ဘာသာရေးအခမ်းအနားတွေလို့ရင်နံပါတ်1နမောတတမဟာဗနာမဘုရားရှိခိုးသုံးရင်ရွဆိုရင်အခန္ဓာဖွင့်ရပါစွာခမညာနံပါတ်၄အစီအစဉ်မှာအဲ့ဒါအရင်ဆုံးဘုရားကိုရှိခိုးပြီးမှဖွင့်အဲ့ဒါဒီအတိုင်းပဲရပြီနော်အခုမှဆက်ပြီးတော့တရဏဂုံသုံးပါးပြီးပါဘုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဆိုသာမိသံဃာတရဏံကိစ္ဆာမိသံဃာတရဏံကိစ္ဆာမိသဇောတရတုတိယတိယမိဘုက္ကံတရဏံကိစ္ဆာမိတိယမိသံဃာတရဏံကိစ္ဆာမိဘုဒ္ဓနဲ့မြန်မာလိုတပေါ်ပေါက်တယ်သိပြီနော်။ဟောအေးတန်လိုက်ပါငါဒါလေးတော့ရှင်းပြအောင်ပါလို့စိတ်နဲ့ပေါ်လာတယ်။အခုမှဘာမှမသိတဲ့လူရှင်းရတာဝမ်းသာလိုက်တာ။လိုက်ဆိုမယ်ဘုဒ္ဓံတရဏံကိစ္ဆာမိဘုဒ္ဓံတရဏံကိစ္ဆာမိမြန်မာလိုဆိုမယ်နော်ဖယားကိုပဲစိတ်မှာဆွဲစိတ်မှာဆွဲအမြဲစိတ်ကိုွယ်ပါဤဖယားယေစီကကိုပဲပါဤဖရာအဲ့ဒါမြန်မာပြန်မယ်ဟုတ်လားဘုရားသရဏကိစ္စာမိလို့ဆိုလိုက်တာလေတပိတော့မြတ်စွာဘုရားကိုပဲကိုယ်ကိုယ်အားထားရအစင်းပံဝေယုံကြည်ပါဤဒါကြောင့်ဘုရားကိုပဲစိတ်ပါဆွေအမြဲတမ်းစီကကိုပဲပါဤဖရာဒီလိုဆိုတာဓမ္မံသရဏကိစ္စာမိဓမ္မံသရဏကိစ္စာမိတရားကိုပဲတရားကိုပဲစိတ်မှာဆွဲစိတ်မှာဆွဲအမြဲစီကပ်ကိုးကွယ်ပါ၏ခရာအမြဲစီကပ်ကိုးကွယ်ပါ၏ခရာနားလည်ပါပြီနော်တံဃံတရဏကိစ္ဆာမိတံဃံတရဏကိစ္ဆာမိတံဃာကိုပဲတံဃာကိုပဲစိတ်မှာဆွဲစိတ်မှာဆွဲအမြဲစီကပ်ကိုးကွယ်ပါ၏ခရာအမြဲစီကပ်ကိုးကွယ်ပါ၏ခရာနားလည်ပါပြီဟာလာDo you know? May I refuge in the Buddha, Buddha Sanangachami. Look how I may know the Amir Mimadena.
ဟုတ်မယ်အဲမျိုးထူအောင်အဲ့တော့ဒုတိယမိတတိယမိဆိုတော့ဒါဝဲထပ်ပြီးတော့ကွန်ဖာလုပ်တဲ့သဘောပေါ် this country that type ဒါပဲဟုတ်ပြီနော်ဒါဆိုရင်သောတော်ကတရဏဂုံ3ပါးနဲ့5ပါးသီလပြီးပါပဲဟာဆိုအခုတရဏဂုံ3ပါးရမှာတော့လားရသွားပြီဒီဘောဓရဏံကိစ္ဆာမိဓမ္မတရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိဆိုတာတရဏံကိစ္ဆာမိတရဏခမနာတရဏဂုံ3ပါးလို့ခေါ်အဲ့ဒါဗုဒ္ဓဘာသာရဲ့အတက်ပဲမနည်းရတော့ဘုံရောက်ရသေးတယ်ဗုဒ္ဓဘာသာရဲ့အတက်ဆိုတာဗုဒ္ဓဘာသာဝင်တယောက်တည်းဘုရားတရားတန်ခါကတွဲရင်တခြားတရားကိုကိုးကွယ်ရာဖြစ်နေပူဇော်လို့မရရိုးရယုံကြည်မှုအဖြစ်နဲ့ယဉ်ကျေးမှုအရာတော့လုပ်လို့ရတယ်ကိုးကွယ်အားထားရာဆိုပြီးဘုရားတရားတန်ခါသုံးမျိုးပဲရှိပြီးပါတဲ့ဆရာသမားတော်မပါဘူးပြိဝတ်တဲ့ဆရာသမားကြတော့အနန္တောအနန္တ၅ပါးထဲမှာပါတယ်။တရဏဂုံ၃ပါးနဲ့အနန္တောနာ၅ပါးဆိုအတူနော်။ဘုရားတရားတန်တာကအမြဲတမ်းကိုယ်ဝင်အပ်ထားရသုံးမျိုး။ပြိဝတ်တဲ့ဆရာသမားကြတော့ဘုရားနဲ့အတူတူပဲ။အဖေဖေတို့ရဲ့လုံသားကလာတဲ့မေတ္တာကရုဏာမုဒိတာဥပိ္ပခာဆိုတဲ့တရားတွေဒီတဲ့။ယေဆောဘုရားကတတဝါတွေပုံမှန်ထားတဲ့အနန္တမေတ္တာတို့ပဲ။မေတ္တာနဲ့ခီးမာတဲ့အတွက်ကြောင့်အနန္တောအနန္တဆိုတာအဖေတို့အမေတို့ကကိုယ်ထားတဲ့မေတ္တာကရုဏာတွေကရေတွတ်လို့မရဘူးတဲ့။ဒါကြောင့်ရေတွတ်လို့မရတဲ့မေတ္တာရှင်နေတဲ့မှာတော့အမေတို့အဖေတို့ဆရာသမားတို့ပါတယ်။ကိုယ်ကိုယ်အမြဲတမ်းပူဇော်ရမှကြတော့အမေနဲ့ဘုရားပဲပူဇော်ရမယ်။အဖေနဲ့ဘုရားပဲပူဇော်ရမယ်။မေတ္တာသမီးနဲ့ဘုရားတရားတန်ခါပဲပူဇော်ရမယ်။နောက်ရှင်းမယ်။အေးဒါကြောင့်ဘုရားဘာသာမဖြစ်သေးတဲ့လူတယောက်ကတပည့်တော်ဘုရားဘာသာဖြစ်ခြင်းတို့ဗျာဘုရားဘာသာဖြစ်ကိုပြောင်းရင်လည်းခံယူရင်လည်းဆိုရင်ကျန်တာတွေဘာတွေပဲလုံးလုံးမလုံးလို့အိမ်သားဆိုရင်လားဘုရားရှင်မှာသူတိုင်ခိုင်းပြီးတော့ဘုရားသရဏံကိစ္ဆာမိဓမ္မသရဏံကိစ္ဆာမိသံဃသရဏံကိစ္ဆာမိဒါကဆုံးဆုံးဆိုရတယ်တပည့်တော်ဒီရခုချင်းအောင်စပြီးတော့ဘုရားတရားတန်ခါကိုပဲကိုယ်ကိုယ်အားထားရအဖြစ်နဲ့အတိမတ်ပြုပြီးတော့ကိုယ်ကိုယ်ပါမယ်လို့ပြောလိုက်တာကြည့်ကြလိုက်တာ။ဒါလည်းပဲနော်။အခုသာသနာ့တပည့်တော်တို့ကဗျာဘုရားဘာသာလေးဖြစ်ပြီးသားတယ်လေ။ဘာဖြစ်တော့အဲ့ဒါကြီးကိုထပ်ပြီးတော့တရဏဂုံပေးစရာလိုတယ်လို့ကွန်ပလိန်တက်မယ်ဆိုရင်တော့တက်လို့မရဘူး။ရတယ်။သို့တော့ခိုင်အောင်လို့ဘာကြောင့်ဘုရားသရဏံကိစ္ဆာမိဓမ္မသရဏံကိစ္ဆာမိသံဃသရဏံကိစ္ဆာမိဘုရားတရားသံဃာသာနဲ့ကိုယ်ကိုအားထားရပါလို့ဩနေပေမဲ့လို့ဘာသာရေးတယောက်နဲ့လက်ထပ်သွားတဲ့အမျိုးသမီးတယောက်အမျိုးသားတယောက်ကဘုရားတရားသံဃာကိုစွန့်ပြီးတော့ဘာသာရေးအယူဝါဒယူသွားတာလည်းမရှိဘူးလားရှိတယ်ဒါကြောင့်ထပ်ပြီးတော့ခိုင်ခိုင်အောင်လို့တတိပေးနေတာထပ်ပြီးတော့ပေးနေတာနားလည်ပြီလားအသေးပဲအဲ့ဒါပဲဘောရဝါဒဖြစ်ပြီးသားနဲ့ဒါပဲဆိုရတယ်မဖြစ်သေးတဲ့ပုံကိုလည်းဖြစ်ဖို့ဆိုရင်ဒါပဲဆိုရတယ်အဓိကအမြဲတမ်းအမြဲတမ်းသူ့စိတ်ကိုတတိကပ်ကပ်ရောအားရကိုယ်ပွင့်အားထားရသည်ဘုရားတရားတန်ခါပင်နောက်ဆုံးဘုံကိုပြောခဲ့မယ်နှလုံးသားကိုမလွန်ဆန်နိုင်လို့ဘာသာကျမ်းနဲ့လက်ထပ်ဖုံးတော့သူလည်းသူ့ယုံကြည်ရာယူတယ်လို့ကိုယ်လည်းကိုယ်ယုံကြည်အောင်အမြဲတမ်းယူနေဖို့ရန်အတွက်တတိပေးတာပဲအဲ့ဒါကိုတရဏဂုံမြင်းတဲ့ခိုင်ခိုင်လို့ခေါ်တယ်ရပြီလားဒါဆိုရင်တော့သနာလည်းပြီးဖြစ်တဲ့တော့ဘုံဘဝထဆူပါမယ်တိသရဏဂမဏပရိပုဏ္ဏာဘာပြန်ဆိုပါ့မလဲအမဘန္တိလာပြန်ပြီအမဘန္တိတိသရဏဂမဏပရိပုဏ္ဏာနဲ့ခင်ဗျာနေအမဘန္တိမျိုးရောက်ပြီဆိုငါမြတ်ပြန်ပြအောင်တိသရဏဂမဏပရိပုဏ္ဏာခင်ဗျာတဲ့တသောလို့ပြောလို့မကြောက်ပါနဲ့ငါလည်းငါ discount ချက်ပေးပါမယ်နေစီရောက်မကောင်းတဲ့အတွက်9000ဆိုရပါပြီလို့ငါပြောတယ်အဲကျတော့အာမဘန်းဒီရှင်မရရင်ပါပါလေးပါမြင်းမြင်းလေးပါရပါလေပြောရပြီလားတိသရဏကမဏပရိပုံကွန်ဖတ်ထပ်လို့မင်းတို့ကသရဏဂုံ3ပါးပြီးပြီတဲ့မင်းတို့ရပြီလားမြန်မာလို့ပြန်မေးတယ်ဟုတ်ပါပါဒါဆိုရင်တရဏဂုံ3ပါးနဲ့5ပါးသီလပိတနာပါဆိုတော့တရဏဂုံ3ပါးရပြီပြီးလဲပြီးပြီးရတယ်ဆိုလဲပြန်လျှောက်ပြီးဖြစ်နေတဲ့အတွက်နောက်တစ်ပါးပြီးစရာကျန်တယ်
ပါဒစောစောပါဒတရဏဂုံသုံးပါနဲ့အာဘာဒိတာအခုတရဏဂုံသုံးပါပြီပါညာအာဘာဒိတာအေးဟုတ်တယ်လေအခုပြီမယ်ဆုံးမဲ့ပါဏာတိပါတာဝိရမဏိသိက္ခာပဒံသမာတိယာမိယမတို့တခါလဲဆိုပေးမယ်သူတစ်ပါးဤအသက်ကိုသက်ချင်းမှရှောင်ကျင်ခြင်းသိက္ခာပုဂ္ဂိုလ်ဆောက်တည်ပါ၏အတိနာဒါနာဝိရမဏိသိက္ခာပဒံသမာတိယာမိသူတော်ဘာဤဟုတ်စွာကိုခိုးယူခြင်းမတရားယူခြင်းမှဆောင်ခြင်းခြင်းသိက္ခာပုဂ္ဂိုလ်ဆောက်တည်ပါ၏ကာမိတုမိဆာသာရာဝိရမဏိသိက္ခာပဒံသဘာတိယာမိသူတော်ဘာဤသာမယလင်သာအပေါ်မှာကာမဂုဏ်မှားရင်းခြင်းမှရှောင်ခြင်းခြင်းသိက္ခာပုဂ္ဂိုလ်ဆောက်တည်ပါ၏မုဒ္ဒဝါဒဝိရမဏိသိက္ခာပဒံသမာတိယာမိလိညာပြောကြားခြင်းမှရှောင်ခြင်းခြင်းသိက္ခာပုဂ္ဂိုလ်ဆောက်တည်ပါ၏သူရမေရယမေဇ္ဇမမာဒဌာနာဝိရမဏိသိက္ခာပဒံသမာတိယာမိသူရမေရယမေဇ္ဇမမာဒဌာနာဝိရမဏိသိက္ခာပဒံသမာတိယာမိဘုရေစေတတ်သောအယတိသာအယတိသာစေဝါမြာကိုစေဝါမြာကိုပေါ့သုံးခြင်းသုံးဆွဲခြင်းမှာရှောင်ခြင်းခြင်းသိက္ခာပုဂ္ဂိုလ်ဆောက်တည်ပါ၏အဲ့တော့မြတ်မပါဠိပြီးတော့ပြီနော်။ဒါဆိုဣဒံမေပုညံအာတဝခယံဝဟဟောတုတပိတော်ဤဤသီလကုသိုလ်သည်အာတောတရားလေးပါပုံရာဖြစ်သောနိဗ္ဗာန်ကိုမရရအောင်ရွတ်ဆောင်နိုင်သည်ဖြစ်ပါစေသာရှင်ဘုရားဣဒံမေပုညံနိဗ္ဗာနတ္တပစ္စယောဟောတုတိတော်ဤသီလကုသိုလ်သည်ဒုက္ခခတ်သိချုပ်ငြိယအမှန်မြတ်နိဗ္ဗာန်ကိုရနိုင်ကြောင်းထောက်ပံ့ကုသိုလ်ဖြစ်ပါစေတည်းဖြစ်ပါစေတည်းဒီတရဏိနာသဟပင်စင်ကအိဇကရုဓမသီလံသာဒုက္ခကတ္တဝါဓမ္မအပမတိနသမ္ပါတိတာဟောဆိုရမည်အပမတိအဲ့နောက်ဆုံးအပမတိကြတော့ဘုံဝတိတရဏိနာသဟပင်စသီလံပညာဆိုမင်းတို့တောင်းတဲ့တရဏဂုံသုံးပါးနဲ့၅ပါးသီလကိုငါပြီးပြီးပြီးတော့တဲ့အဲ့ဒီဒီလာကိုမကြိုးအောင်မပတ်အောင်မပြောင်းမကြားအောင်လုံးလုံးယုံယုံအောင်ဖြစ်အောင်ဆောင်တင်းညာလို့မြန်မာလိုဒီလိုပြောတာအဲ့တော့အာမဘတ်ဒီအရှင်ဘုရားပြောတဲ့အတိုင်းလုံးယုံအောင်ဆောင်တင်းပါမယ်ဘုရားအဲ့ဒါဒီလာပြီးအကြောင်းပြီးသွားဟောတော်ဟာရင်းဒါလေးပြောပြီးတော့ရဟောပြီးကောင်းလည်းမပြီးဘူးဆိုတော့ဟောကျင်တယ်အများကြီးစဉ်းစားအခုတော့ငါဘာဟောမယ်ဆိုတည်သွားသောသောဆယ်တော့တရဏဂုံ၃ပါးနဲ့ငါဘာသီလခိုင်ရဲတဲ့ဆိုတော့ကောင်းကောင်းရပါတယ်မြေကြီးရပြီဒါဆိုရင်ဒီကနေ့အလိုက
မြစည်းမဘိမာစီတောရရိတ်သားရဲ့ဥပစာမှာတိထားပူဇော်ပြီးဖြစ်တဲ့ပါဘောဓိပင်အမျက်လုံးနဲ့မြေပေါ်ဆံတော်မြန်မာနိုင်ငံလာမှာပဲကြည်ရဟုတ်လားတပ်ပေါ်နေတော့နေရတယ်နော်ပါဘောဓိပင်တော်ကဒီလိုလူတွေကတော့ဒီဘုရားတဆူတယ်မဟုတ်ဘုရားကျောင်းဆောင်ရောအဲဘုရားကျောင်းဆောင်လည်းဟိုအဆုံးဒီပြီ30 33ပြီရင်းမြင်တော့ဟိုအောက်ပေါင်းနေစဉ်တင်လူရအောင်ပြောတယ်ဒီဘုရားလေးတဆူတယ်30များလိုက်အဲ50များလိုက်တာတည်းမဟုတ်ဟိုအဆောက်ဝဲဟိုပေါင်းနေစဉ်ဒီပြီ30 33ပြီအရှိ33ပြီအရှိဘုရားကျောင်းဆောင်နဲ့ရုပ်ွားတော့တခါလဲလူပြီးသားဖြစ်တယ်နောက်တကဘုမေဇိမာလင်္ကာရာစတဲ့နိုင်အတွက်မာယာတတိုင်းနော်ဓမ္မအိဒိယနဲ့တခါမာယာတတိုင်းလူတန်းနေတာတည်းလူဒီနေ့ဤစัจ ချက်အဲ့တော့စောစောကသရဏဂုံတိလအကြောင်းလေးကိုနားလည်အောင်ပြောပြီးတော့ဘုမောတရားတပုတ်ညံပြီးတဲ့တရားလည်းမဟုတ်ဘူးဖြစ်ပြီးတိတ်ကြတဲ့တရားလည်းမဟုတ်တဲ့တရားလည်းတပုတ်ပေါ်ပြီးမယ်ရပါအဆင်ပြေသလိုထိုင်ချမ်းသာသလိုထိုင်နိဗ္ဗာန်ကုသိုလ်ဆိုတာရှိတယ်ရောပါပါနိဗ္ဗာန်ကုသိုလ်ဆိုခိုင်ခန့်နဲ့မြဲမြံတဲ့ကုသိုလ်နော်ဟောဟောတယ်ဒါမဲ့လို့တရားနာမပဲနာတဲ့သူကနာဘူးမှတရားဟောင်းတာတရားဆိုတာကမနာသေးရင်အသေးပဲဟုတ်လားဘုံဘုံတော်ကတော့ဟောင်းဘူးအဲ့ဒါလေးကိုဟောပြမယ်နိုင်ဆိုကြည့်တိတရဏတိတရဏအာတိလအာတိလမေချစေရံမေချစေရံ15ရက်စွန်း15ရက်စွန်းဝါသင်္ကန်ဝါတင်ကံလူရန်တောက်ရေကံလူရန်တောက်ရေကံကျောင်းလူတော်ဝကျောင်းလူတော်ဝနိဗ္ဗတ္တနိဗ္ဗတ္တပုံညာရှိသူမံပုံညာရှိသူမံသောတာလူပဲသောတာလူပဲဂတိမြေဂတိမြေသူလဲပေမပြန်သူလဲပေမပြန်အလွတ်ရပါလေမဟုတ်တော့ဘုံဘုံကြဘူးအောင်တခေါက်တိုက်ပြီးတာဘုံဘုံမဲ့ဆက်ပြီးတော့ရှင်းပါမယ်နော်တိတရဏငါးတိလာရှင်းရတဲ့ချက်ဟုတ်ပြီနော်အခုဘုံဘုံတရဏကုံသုံးပါးနဲ့ငါးပါးတိလာရှင်းပြတတ်ပြီမို့လားဟောအဲ့ဒီတရဏကုံသုံးပါးနဲ့ငါးပါးတိလာကိုတသက်လုံးတည်တည်တံဘုရားတရားသံဃာကလည်းတခြားတခြားကိုယ်ကိုယ်ရဘာမှမရှိဘူးငါ့အတွက်မရှိဘူးလို့တရဏဂုံမြင်းမြင်းဆွဲဆွဲခံယူထားတဲ့ပုဂ္ဂိုလ်ဟာတရားတဲ့နောက်တစ်ခုကငါးပါးသီလကိုအမြဲတမ်းတစ်သက်လုံးလုံလုံးကျုံကျုံစောင့်ကြည့်ကျင့်သုံးတဲ့ပုဂ္ဂိုလ်ဟာတရားတဲ့ဒီနှစ်ခုကဘုရားဆက်ဆက်သွားတယ်ဒီဘုရားကခံယူလိုက်တယ်တရဏဂုံသုံးပါးကိုအမြဲတမ်းဘုရားတရားသံဃာကတွင်တခြားတရားကတော့ကိုယ်ဝင်မရှိဘူးလို့အမြင်နဲ့တရဏဂုံသုံးပါးကိုမြဲအောင်ဆွဲအောင်ခံယူထားတဲ့ပုဂ္ဂိုလ်ဘာဝတိတာကိုမြဲနဲ့ဖြူစင်အောင်ကျင့်သုံးထားတဲ့ပုဂ္ဂိုလ်များသောတာတို့ပဲခတိမြဲသူနဲ့ပဲပပြန်သောတာဘာပုဂ္ဂိုလ်ဆိုကြောက်တယ်ကွာအမေရိကန်မှာသောတာဘာနေအများကြီးပဲမေဂာလူရတွေ့လိုက်ရင်ဘုံဘုံသောတာပန်ဖြစ်အောင်ဟောပြပါတော့အဲ့ဒါလည်းတော်တော်ပဲသောတာပန်ပြောင်းအောင်ဟောရုံနဲ့မရဘူးကိုယ်တိုင်ကျင့်မှရမှာသောတာပန်ဖြစ်နိုင်အောင်ကျင့်တဲ့နည်းလမ်းတော့ပြီးလို့ရတယ်ဒါပေမဲ့အဲ့တဲ့ကိုယုံနာကိုသောတာပန်ဖြစ်ပြန်လူယုံနေနဲ့မရဘူးသီလပြုံနေမျိုးလက်တွေ့ဝိပဿနာရှုမှတ်ပွားများမှပါရမီရတဲ့ပါလာမှအင်္ဂါကြီးစုံမှသောတာပန်ဆိုတာဖြစ်နိုင်တာတရားဤမှာနာမရှိတယ်အာတယ်အာထုတ်တယ်ဆိုတာတော့မှပါရမီမပြည့်သေးရင်သောတာပန်ဆိုတာမဖြစ်နိုင်ဘူးအဲ့တော့မဖြစ်နိုင်အာထုတ်တာကလည်းငါးဖြစ်သွားတာလည်းငါးတော့မဖြစ်ဘူးအဲ့ဒါပါရမီဖြည့်ရရောက်တယ်တပြည့်တည်းရတော့အာထုတ်ရင်အာထုတ်ရင်လည်းပြည့်သွားတဲ့နေ့တော့ဖြစ်နိုင်တာပေါ့ဒီလိုပဲရှင်းအောင်ပြောပါလိမ့်မယ်
မသိဘူးလေတချို့ဘုန်းကြီးတွေလည်းအနာဂမ်ဖြစ်အောင်ဒီခေါ်ပေးလို့ရအေးပေါ့ခေါ်တဲ့ဘုန်းကြီးစီသွားတယ်ကျွတ်တော်လည်းမောရဲဘူးအဲ့တော့ပြောချင်တာကသောတာပန်ပုဂ္ဂိုလ်အစ်စ်ဖြစ်သွားတယ်သောတာပန်သက္ကရာကအနာဂမ်ရတယ်မဉ္ဇဉ်လေးစိတ်ဘုံဉ္ဇဉ်လေးစိတ်ရတဲ့ပုဂ္ဂိုလ်ကသောတာပန်ပုဂ္ဂိုလ်ဖြစ်သွားတယ်အဲ့ဒီသောတာပန်ပုဂ္ဂိုလ်ကဘယ်ချိန်မဲတည်တည်သူ့မှာငရေတိစ္ဆာပိဋ္ဌာအတုတကယ်အပေလေးပါဘယ်တော့မှမကြောက်ဆွဲချလို့မကြောက်သောတာပန်ဒီသောတာပန်ဘဝနဲ့တည်ပြီးတော့သောတာပန်မဲဘုံစဉ်ဆံပြီးတော့ဆက်သွားပါမယ်ရှင်သူကဘယ်တော့မှပြန်မလျော့ဆရာသောတာပန်ပုဂ္ဂိုလ်ကြီးဟာအပေလေးပါးကိုမကြောက်တော့တယ်လို့ပဲတဲ့သောတာလိုပဲဂတိမြဲသူလည်းပင်မပြန်ကတိဆိုတာကလာရဒီဘဝကနေတည်ပြီးရင်နောက်သွားရမယ့်ဘဝကိုပြောတာအဲ့တော့သွားတဲ့အခါမှာအခုတရဏဂုံ၃ပါးကိုအမြဲတမ်းဘုရားတရားသံဃာကလွယ်ငါ့မှာအာဟုယကိုကိုယ်ရဘာမှမရှိဘူးလို့တည်တဲ့အထိစွဲမြဲသွားတဲ့ပုံပုံလေးငါးပါးတည်တာကိုလုံလုံကျော်ကျော်စောင့်တည်ကျင့်သုံးရတဲ့ပုံပုံများတည်သွားရင်သောတာပန်နဲ့အပင်မကြတယ်လို့ပဲဒီပုံပုံလိုနဲ့အပင်မကြဘူးအဲ့ဒါအပေမကြောက်တဲ့အပေလေးပါးကိုကြောက်မှမကြောက်ရတဲ့ပုဂ္ဂိုလ်အရှိဆုံးက၄ယောက်။နံပါတ်၁တရဏဂုံမြဲတဲ့ပုဂ္ဂိုလ်။နံပါတ်၂၅ပါးသီလလုံခြုံတဲ့ပုဂ္ဂိုလ်။ဟုတ်ပြီနော်။ဘုန်းကြီးဆရာပြောသလိုပဲအတ္တရတော်တွေ့ပါတယ်လို့ထင်မိမယ်လို့အကောင်းလောကနဲ့အဆိုးလောကနဲ့တစ်ခုခုနဲ့တွေ့လူတွေကတရဏဂုံကိုပျက်စီးသွားတယ်တူတယ်တရားကြီးအနေနဲ့လူလောကမှာတယောက်နဲ့တယောက်လိလလိုက်သိတာဟုတ်တယ်မဟုတ်လားအဲကြောင့်လွယ်လွယ်လေးပဲဒါလေးရလို့မထင်နဲ့တရားအားနေသွားရင်စောစောပြောတယ်အကောင်းလောကဘဝအတွက်လွယ်လွယ်ဖို့တန်ရသွားလို့ဘာသာကြောင်းကိုလက်ထပ်လိုက်ပြီဆိုရင်အမထူးတော့ပါဘူးသူဘောကနှမျိုးရှုပ်ပါလေငါသူ့ဘာသာပဲခုတ်ခွက်လက်ပါမယ်ဆိုဘုရားတရားသံဃာကိုပြစ်သွားတဲ့လူတွေအများကြီးပဲဒါကြောင့်ကြည်တနာထဲမှာနေတယ်ဒီတိုင်းပဲငါးပါးသီလကိုဘုရင်တို့တွေဒီတိုင်းနေတိုင်းသောတိကျင့်သုံးနေပါမယ်လို့အမှန်တမ်းပြောကြည့်နေတိုင်းလုံပါတယ်လို့အဘခံရတဲ့လူပါလားလုံနေနေတော့လုံနေမယ်မလုံနေနေအောင်မရှိနိုင်ဘူးလားအကျော်လုံလုံလုံလို့ပေါ်ရမှာလားမလုံတလုံလို့ပေါ်ကြတာများမလားခင်ဗျာဘုတို့နဲ့ဘုတို့ပေါ်ကြတာများမလားမေးလိုက်ရင်မလုံတလုံပါဗျာမလုံနေနေမလုံလုံနေနေလုံပါတယ်ဗျာဟုတ်လားဒါမျိုးတွေမများနိုင်ဘူးလားဒါကြောင့်ဒါလေးတွေကအမတ်တမတ်ရေဒါလေးတွေဟုတ်ပါမလားလွယ်လိုက်တာလို့ပြောအောင်မင်းတကယ်ကိုအဲ့ဒါကသဒ္ဒတရားနင်းသွားလိုက်တာနဲ့အချိန်မီသရဏဂုံပြည့်စည်သွားတယ်လို့ငါးပါးသီလမလုံတဲ့လူတွေအများကြီးပဲဒါကြောင့်အဲ့ဒီသရဏဂုံတည်တဲ့အထိမပြောင်းလဲဘူးမပြည့်စည်ဘူးဘုရားတရားသံဃာကလည်းတခြားယုံကြည်ကိုယ်ကိုယ်ရငါ့ဘာမှမရှိဘူးလို့စိတ်ထဲမှာအပြတ်ခံယူပြီးတော့သရဏဂုံမြဲတဲ့ပုံပေါ်နေအဘသီလကိုမကြုံမပေါ့တုံညုံတဲ့ပုံပုံများကတည်ပြီးတဲ့နောက်ပိုင်းမှာအပယ်လေးပါးကိုဆွဲချလို့တော့မကြဘူး။ကဲ။ဘုဒ္ဓနဲ့အချိန်မရတဲ့ဝိပဿနာတရားအာမထုတ်ဖြစ်ဘူးဆိုရင်တော့မှဒါလေးတွေကိုမြင်အောင်ခံအောင်ကြိုးစားလိုက်မယ်ဆိုရင်ဒါလည်းပဲကိုယ့်အတွက်ချမ်းသာမှုမရှိဘူးလား။ဟာဒါဆိုတော့အခွင့်အရေးတခုမကြံသေးတာပဲလို့တကယ်ကျင့်သုံးရင်တကယ်ရပါနံပါတ်၁ကနံပါတ်၂ကတိတရဏ၅သီတာနံပါတ်၃ကမေချစည်ရတာပြောမေချစည်ရတာသံဃာတော်ရှင်မြတ်ဒီစေပါစရဝဗန္တယဘန္တထောင်စသည်ဖြင့်ရှိဘေသံဃာဝေကြကြအရဟောဒီမှာဆေးလူမယ်ဒီဆေးကိုမဲပေါက်တဲ့သံဃာကိုလှူမယ်ဆိုပြီးတော့ဘေသံဃာတော်မဲလေးတွေလေးပြီးတော့ပါကတ်လိုက်တော့အာဒီဘုန်းကြီးပေါ့ပြီဆိုရင်ဒီဘုန်းကြီးကိုလှူမယ်ဆိုပြီးတော့အဲ့လိုကုသိုလ်စိတ်နဲ့ကိုမင်းကြီးလှူမဲ့သွားသင်္ကန်းကြောင်းစီတစ်ခုခုကိုမဲချပြီးတော့စည်ရတာပဲချပြီးတော့လှူရင်နဲ့အဲ့ဒီအလှူရှင်ရလဲအပေတကားသိတယ်တင်စဉ်းစားကြည့်ဘာဖြစ်တော့အပေတကားသိတယ်လို့ထင်တယ်မဲလေးကမကြောက်ဘူးလို့ထင်တယ်အဲ့ဘီဂျီအမြန်ချင်းမလဲ။စိတ်ကစ
เสียอยู่เสียเว้ยทีละตะเงินเนี่ยไปผิดเนี่ยยังต่อแล้วก็มาดีใจคนนึงได้จะมาล่ะเสียเอาเพียงเนี่ยไม่ได้จะมาดีดีมาเสียเว้ยอ้าวคุณเล่าเนี่ยไม่เออเมชะอยู่นี้ตุบี้တော့บาเป็ดလို့အဝေကပိတ်တာတက်ကြည့်လေနင်းဒီဆေးကိုမင်းချလူလမ်းမယ်ပေါက်တဲ့တော့ဘယ်တန်ငါဖြစ်ဖြစ်လူဝင်ဆိုရင်နင်းဒီတန်ငါကိုရီမန်းတဲ့အလိုပဲဖြစ်တယ်ပုပ်ကိုရီမန်းတဲ့လူဟုတ်သေးလားဟာငါလူတဲ့ဘုန်းကြီးဝါမယ်ပြင်းမယ်အပူရမယ်ရှည်ရမယ်အစတဲ့ရမယ်စာမတဲ့ရမယ်ဒီခုမှမပါတန်ခတ်တာဒီမှာတန်ခါကိုချိန်မှန်းပြီးတော့လှူတဲ့အလှူဟာမြတ်ဆုံးပဲသူတန်ခါသည်သူ့ရဲ့ဝိညာဉ်နဲ့ညီတာမညီတာတိတ္တဖြူတာမဖြူတာသူနဲ့ဆိုင်တယ်ကိုယ်ကဘုရားသားတော်တန်ခါတော်ပဲတန်ခါကိုချိန်မှန်းပြီးတော့လှူလိုက်မယ်ဆိုရင်တန်ခါကိုချိန်မှန်းတဲ့အလှူဖြစ်တဲ့အတွက်တန်ခိကအလှူဖြစ်တဲ့အတွက်အကျိုးများတယ်အဲကြောင့်အဲ့ဒီအလှူမျိုးမြတ်စွာဘုရားအာဘေမကြနိုင်တဲ့အဘေတကားပိတ်တဲ့အလိုလို့ပြောတာ။နားလည်မယ်နော်။တခါတခါကြရင်အမှန်တိုင်းစဉ်းစားကြည့်။ကိုလူတဲ့အခါမှာတန်ခါကိုယူလာမယူလာ။ရေးလို့ရတာလည်းရှိနေ၊ရေးမရတာလည်းရှိနေ။အဲ့လိုတန်ခါအများကြီးလည်းမရှိဘူး။မျက်နှာကမပူနေတော့အတန်ခါရီအများကြီးကဘယ်ဖုန်းကြီးလိုမလဲ။ဘယ်ဖုန်းကြီးရဲ့လိုမစဉ်းစားဘူးတန်ခါပဲယူပါနိုင်မယ်။ငါအလိုကိုမဲချပြီးတော့မဲပေါက်တဲ့ဆရာတော်တန်ခါကိုတွမဲဆိုရင်အဲ့ဒါတန်ကြီးကအလိုဖြစ်ပါတယ်ကုသပေါ်ရတယ်တခါတခါကြရင်ကိုကအဲ့လိုမပွဲနဲ့လူကျင်တာဒီတန်ခါကိုရှင်ရောက်လာဘိုးကြီးကလူလည်းငါဟိုဘိုးကြီးလူကျင်တာအဲ့ဘိုးကြီးကငါရှိကြွားလာတယ်ငါလည်းဘာမှမတတ်နိုင်ဘူးတံမျိုးတွေရှိတာပဲရှိတယ်ရှိတယ်အဲ့ဒါတွေကငါတို့ကြုံမောင်းပြန်ပြီးတို့ငငယ်တော့ဆိုရင်တို့ဘလောက်တော့ရင်တို့အညာမှာဆိုရင်ဒီပြာစောတော်ကြီးလောင်းမွေးရှင်တန်ခါ90လောက်ပြင်းနေဆိုပါလားအဲတန်ခါ90ပြင်းတယ်တန်ခါတွေအเจ้าမှာဆုံးမပုံးမရအိနေအိနေရနေပြီးတော့စာတွေကမင်းနဲ့ရတယ်တန်ခါရဖို့စုတ်ကတ်မယ်ဆင်းပေးတာရင်မအင်းရ40ရှိတယ်တန်ခါ90ကြောက်မယ်ဆိုချုံရနှစ်ပါးရအဲ့တော့မင်းနဲ့အာနှစ်ပါးပေါက်ပြီဆိုပြောအဲတစ်ပါးပေါက်ပြီဆိုရတဲ့နှစ်ပါးပေါ့တစ်ပါးတော့ညပေါ်ရမယ်အဲ့လိုပြောတယ်တော့ကလေးတွေပြောမယ်စိတ်အဆင်းရတက်ကြည့်တာမြန်မာတွေကတို့တို့စီဘယ်ဘယ်ပြောကြောင်းဘုန်းကြီးရတယ်ဆိုတော့အဲ့ဘုန်းကြီးအပြားအပြားလဲပေါ်ကတန်ချက်စက်ကြီးကိုဆင်းကနွားတွေကိုကြက်ကြက်လာပန်းခါတွေနဲ့ပြင်းပြီးတော့မှခါတယ်ခေါ်စိုးတွေခင်းပြီးတော့သူ့အိပ်ကိုရင်ပြန်အာဘုန်းကြီးကမတခင်ကိုလည်းအာဘင်းစရာတော့ပေါက်တယ်ကြောက်ပါဗျာဆိုတယ်ငါခါတယ်ကလေးတွေကလေးနဲ့ပြိုင်တာပဲဘုန်းကြီးဘာတို့ရအောင်ဘုန်းကြီးကဘောဘောခေါင်းခိုင်းကွာမင်းတို့မင်းတို့အိပ်ကွာဘုန်းကြီးဘေးဘေးလေးကွာရှင်းပြောကြဘာမလို့ဆွဲတော့အရိုးကြီးလည်းဘုန်းကြီးသိရတာတပါးရှိတယ်ဘုန်းကြီးတပါးဝောင်းဝါးကြီးဘာတော့ကတော်တော်ဝါးခေါင်းမှလည်းသူကဒီကုတ်ကားတက်တော့နောက်မှအရာကြီးတစ်ဖြစ်တယ်ရိုင်းမှာတော်တော်များများအဲ့ဘုန်းကြီးပေါ့ဟင်ဘောပါအဲ့ဒီဘုန်းကြီးခန်းခန်းကြီးဝောင်းဝါးကြီးပဲအပေါ်တဲ့ကောကြွားသွားတယ်ကကလေးတွေချင်းအာတို့အတိခေါ်စင်ဘုန်းကြီးပေါ့တယ်ကွာကိုယ်အမေတို့ဘုန်းကြီးကမင်းတို့ဘုန်းကြီးကပဇက်ကြီးကနောက်မှလည်းတစ်ခုပါတယ်ကွာကလေးတွေဆိုအနိုင်ရပြီးတော့ပြောကြည့်တာတန်ခါကိုမရီမိုင်းပုဂ္ဂိုလ်ရီမိုင်းနောက်ထပ်နောက်ထပ်ကုသိုလ်ရော့ရတယ်အများကြီးအဲ့တော့ပြောကြတာသဘောပေါက်တန်ခါဘယ်နှပါးရှိငါဒီစီးဝဲတက်နေတယ်ကဲဒီစီးကိုငါမဲလေးချပြီးတော့စီးလံပဲပဲပေါက်လိုက်မယ်မရတဲ့ကတော့ပလာပေါ့ဟာရတယ်ငါပေါက်ပြီးဆိုဟာဒီဆရာကတော့ဘာပဲပြောပြောကွာတန်ခါရီမိုင်းပြီးတော့ဘေဖုံးရင်ရပါစေလို့ပေါ့တန်ခါဘယ်ရှိမနဲ့ကုသိုလ်ဖြစ်တဲ့အတွက်အဲ့ဒီကုသိုလ်ဟာလည်းအပေတကားပိတ်တယ်အနေအောင်ပြေးသွားရမယ်တိတရဏငါးတိနာမေချစီရတာနံပါတ်15ရက်စွမ်းဗါတယ်လေ15ရက်စွမ်းဆိုတာတလမှာရက်ပေါင်းဘယ်လောက်ရှိ30မြန်မာလိုပြောရင်လပြည့်နေ့အထိ15ရက်လကွယ်နေ့အထိ15ရက်အဲ့ဒါလပြည့်နေ့အထိကိုတပတ်ခါလို့ခေါ်တယ်လကွယ်နေ့အထိဆိုရင်တပတ်ခါလို့ခေါ်တလဝနှစ်ဘက်က15ရက်ကိုတပတ်ကဟုတ်လားအဲ့လိုတလတလမှာ15ရက်တစ်ကြိမ်တစ်ကြိမ်ကျောင်းတစ်ကျောင်းမှာတပည့်တော်တို့ခင်ဗျာလာစား15ရက်တွေမှာတင်းနာနေတိုင်းဓမ္မဘုရင်လာပြည့်ကျော်15ရက်နေ့မှာတင်းနာနေတိုင်းတပည့်တော်တို့ကျောင်းကိုဆွမ်းကပ်ပါမယ်ဆွမ်းကြိုက်ကပ်ဖို့ပါမယ်စသည်ဖြင့်ဂရိကောထားပြီးတော့ဝတ်မပြတ်
ကတ်နေရင်နဲ့အဲ့ဒါ15ရက်တခါဆွမ်းလေးဆိုပြီးအထင်မသေးနဲ့အဲ့ဒီဆွမ်းအလူရှင်ရတယ်တည်သွားတဲ့အခါကျရင်အပင်လေးပါမကြောက်အပင်လေးပါတခါပါပိတ်တယ်ဘာဖြစ်လို့လဲစဉ်းစားကြည့်နော်နေ့တိုင်းနေ့တိုင်းမြန်မာနိုင်ငံမှာဆိုဆွမ်းကကြောက်နေတယ်ဒီမရှိဘူးလားဟာရှင်မရတပည့်တော်ကနေ့တိုင်းကြောက်ရပြီးတော့ကို15ရက်မှာတရက်ပုံတင်ကတ်တဲ့သူကျတော့အပင်တခါပိတ်တယ်တပည့်တော်ကြောက်မပိတ်ဘူးလားပိတ်ပါလေဒါမဲ့လို့တည်ကြတော့ဘသူကတည်ကြလဲဆိုရင်15ရက်ဆွမ်းသမားဘုတည်ကြဘာဖြစ်လို့လဲတကုတော်ကြတော့15ကသူပေးတဲ့ခရီးတိုင်းသူချက်မယ်ဆိုတဲ့ရက်တိုင်းကိုချက်ဖို့လို့လိုတာပေါ့သူကနတ်မှမစီသူကုတော်တာမှမစီဘာဖြစ်လို့လဲတရားဆွမ်းနေတဲ့အကျိုးများပါလဲဆွမ်းအလို့အကျိုးတော့ရပါတယ်တို့တော့15ရက်တည်းကဥမာသာသန်တဲ့နေထိုးချောင်းဆိုရင်ကရသက်ပံဆွမ်းလို့ရှိနေတရက်နေတိုင်းတူထားတဲ့လူတွေရှိတယ်နေရနေတယ်တလားလုံးမှာတောင်းယူထားတဲ့လူတွေရှိတယ်ကိုယ့်ရနေကိုလာခဲ့တယ်အဲ့တော့တရားနေဆိုလို့ရှိရင်နေရနေဆိုဆိုတာကရတန်းရတန်းမှာဆွမ်းလို့ရှိရင်ရှိနေတဲ့အတွက်ဆွမ်းလို့ရှိရင်ရှိတဲ့အတွက်ဝေယဝိဇ္ဇဆောင်ရတဲ့လူတွေလည်းပုံပြီးအလုံးလုံးလို့ရတယ်အဲ့မှာတန်ခါတွေကစာတင်တဲ့တန်ခါဆိုရင်လေဒီနေ့ဘယ်သူဆွမ်းရှိတယ်ဆွမ်းထုတ်ရမလို့စာအုပ်ဖြောင်းဖြောင်းပင်လို့ရချိန်မှန်တကျတယ်တရားတော်တဲ့ယဟန်လေးယောဂီတွေသလက်ဒီတိုင်းပဲအချင်းကိုတိကျဆွေးနွေးရတယ်။မရှိဘူးဆိုရင်စားစရာတဏ္ဍာဘလောက်ထိအချင်းပေးရတယ်တော်တော်လေးလို့သိတာပဲ။ဟုတ်တယ်မဟုတ်တယ်။အဲ့တော့မြတ်စွာဘုရားအဲ့လိုလူတွေကိုကုန်ပြီးတော့အပြင်ဆွမ်းနေတိုင်းလူတွေလည်းဆွမ်းအကျိုးရတာပါပဲတဲ့။တို့တော့ကိုယ်နှစ်သက်တဲ့ယတ္တရကိုသာဝရယတ္တပံအနေနဲ့တပိတော့တရက်နေတိုင်းပဲဟာတပိတော့20ရက်နေတိုင်းပဲဟာတပည့်တော်ဆွမ်းကပ်ပါမယ်တပည့်တော်ဆွမ်းအလို့လူခဏမူပါလို့လျှောက်ထားရင်တန်ခါအတွက်သာသနာပြုရတာတိကျတဲ့အချိန်နဲ့အထောက်ပံ့ကြောင်းပြအထောက်ပံ့ပေါင်းရတဲ့အတွက်ကြောင့်အဲ့ဒီဆွမ်းအလို့ရှင်ကြီးကလည်းတည်သွားရင်အပေ၄ပါးတကားပေါ့ပိတ်တယ်ဘယ်နှယောက်ရှိသွားလဲဘယ်လောက်ကြာပါလဲနိုင်ရရှိပြီးကနေပါပြီ၄ယောက်တည်တရဏမာတိနာမေချစေရံ15ရက်စွာနမကဝါသင်္ကန်းဆိုဝါသင်္ကန်းဝါသင်္ကန်းဆိုသင်္ကန်းအဝါပြောတာမဟုတ်ဝါစုသင်္ကန်းကိုပြောတာဘာပြောတာလဲဝါစုသင်္ကန်းလင်္ကာဆိုတော့ကြားလို့တော့သိတယ်ဝါစုသင်္ကန်းဆိုတာ ਨੇ ပုံပေါ်ရာလဲအပေတကားပေါ့ပြီးတယ်ဒါမြန်မာနိုင်ငံဆိုရင်ဒါဘုံဘုံတို့ကိုချင်းစားနေဝါစုသင်္ကန်းအဲ့ဝါဇုသင်္ကန်းသူလည်းလည်းလူအပေတကားပိတ်တယ်ဆိုတော့ကျန်တဲ့လူတွေကျန်တဲ့သင်္ကန်းတွေကအပေတကားမပိတ်ဘူးလားပိတ်ပါလေအပေတကားပိတ်တဲ့အကျိုးဝါဇုသင်္ကန်းတွေဝါဇုသင်္ကန်းအကျိုးပဋိသင်္ကန်းတွေပဋိသင်္ကန်းအကျိုးဆိုတာတိတ္တမြတ်စွာဘုရားထပ်ဖော်တာသင်္ကန်းသူရတဲ့အကျိုးနဲ့သင်္ကန်းသူရတဲ့အကျိုးရတာပဲဒါဆိုရင်အဲ့ဒီသင်္ကန်းတွေကလည်းဘာဖြစ်လို့ဝါဇုသင်္ကန်းအလူကပို့ပြီးတော့အပေတကားပိတ်ရတာလေတိကြတာတခုကဘယ်နိုင်ငံမှာပဲဝါကဝါကဝါစုဝါရက်ဝါကသုံးလားဝါစုလည်းပြတဲ့ကနေတရင်ကျော်လည်းပြနေအထီးဝါကတဲ့တန်ခါလေးလေမိဘဆရာသမားနဲ့ဆက်တဲ့အရေးကြီးတဲ့ကိစ္စမရှိဘဲနဲ့ဒါကပြောတော့ကြေးဝါဘလို့ကိစ္စဆိုရတယ်ဘလို့ကိစ္စမရဘူးဆိုအရေးကြီးတဲ့ကိစ္စမရှိဘဲနဲ့မိမိဝါကတဲ့ကြောင်းကနေတခြားကို9ရက်တည်းကြောင်းပြီးတော့ဤတော်တော်ရမိဘဆရာသမားကိစ္စကခொနည်းပြင်ပြန်လာတယ်ပြန်လာပြီးမှတခါတို့လူလူပြည့်ခွင့်ပြန်တယ်ဟောပြန်ပြန်ပန်ကြပြီးမှတခါပြန်သွားတယ်အဲ့တော့ပြောချင်တာဝါရဲကာလသည်မြတ်စွာဘုရားရဲ့သားတော်တရားတော်ရှင်မြတ်ကြီးပရိယတ်ဒီစာပေသင်နေဝင်ဆူဆူဆိုင်ဆိုင်နဲ့ဝိသီစီကံနဲ့မှထပ်ပြီးတော့ဘယ်မှမသွားရဆိုတဲ့ချွင်းချက်ကြီးတစ်ခုတော့ပဲချမ်းပြီးတော့เจ้ามาหนีပြီးတော့စာသင်ကြားရတဲ့အတွက်ဒါမှမဟုတ်เจ้ามาหนีပြီးတော့တရားမှတ်ရတဲ့အတွက်ကြောင့်ねအဲ့ဒီအချိန်စာပေတည်ကြားတဲ့သံဃာတွေဆိုစာပေတည်တက်ချွန်းသွားနိုင်တယ်တရားပတ်တဲ့သံဃာတွေလည်းပဲကိလေသာကုန်သွားတဲ့ရဟန္တာအဖြစ်ကိုရောက်နိုင်တယ်ဘုရားတရားကတုတ်တန်ဒီတော်တော်များများမှဆိုရင်ဝါချက်တယ်လေရဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်များကြီးနေတော့အားလုံးကြားဖို့နေတယ်မေတ္တာသုံးပါဒီတည်းမဲ့မေတ္တာသုံးဖြစ်ပေါ်လာတဲ့ယဟန္တာ900နေဟွာလဲကျွရောဘာဖြစ်သွားလဲယဟန္တာဖြစ်သွားလဲ
။တားရလို့ရမ်းတာပြ။ဘွာရင်းတွင်မဲအထုတ်နေတာ။ဒါတော့လက်တီကနေပြီးတော့စောစောပိုင်းထင်းနှံအောင်လုပ်လို့ပြန်သွားတဲ့လို့သူတို့ဆိုဒုတိယဘွာလို့ခေါ်တယ်။ဘာတော်လာပြီးတည့်ရက်ကနေအထုတ်လိုက်တာ။ဆောင်းမောလာပြီးနေမှာရမ်းတာပြတ်သွား။တော့ပြောရင်ယဟန်ဆိုရင်လည်းပဲသင်္ကန်းသာဝေးရတယ်။လူလည်းပဲဝန်စားဝေးရတယ်။မဒီနေ့ခင်းနေတော့ပြပါရန်နေတော့ပါနေတယ်အမေမြန်မာမှာကြီးကြဟမ်မြန်မာပြည်ရတဲ့ကိုစားလေးနဲ့ပြောနေတာဒါပဲရန်နေလည်းပဲဒီသင်္ကန်းဘုတ်ပြီးတော့စတင်ရတယ်တရားဟောရတယ်တရားပြရတယ်တရားပတ်ရတယ်ဖြစ်တဲ့အတွက်ကြောင့်လေသင်္ကန်းဘုတ်တံရဲ့လိုတံရဲ့အတူတူမြန်မာနိုင်ငံလိုနေရာဆိုရင်မိုးရင်းကာလဖြစ်တဲ့သင်္ကန်းပို့လို့နေတယ်သင်္ကန်းလေးချောင်းချောင်းတူးတူးနဲ့အနတ်သက်ပြင်းနဲ့တသက်ရှင်ရင်းနဲ့ဝတ်ရုံပြီးတော့ဒီကိုယ်တော်တရားအထုတ်ခွင့်ရရင်စိတ်တည်ကြည်လင်ရုပ်တည်နန်းစံပြီးတော့မခွင့်ရပြီတော့တရားဉာဏ်များရနိုင်တဲ့အတွက်ကြောင့်အဲ့ဒီဝါဇောသင်္ကန်းဒီအပေဒီဝတ္တကားဘောကိုပိတ်တဲ့အလူဖြစ်သွားတယ်။ဥဒ္ဒနဲ့လားနေလား။ကျုပ်ကြားလိုက်မှလားပြင်းလား။ပြင်းပါဦးနော်။ခင်းနေတော့တော့ကျုပ်ကစကားမမြောက်ထားပါဘူး။ဟုတ်လား။ရတတ်တယ်။အဲ့တော့ဘယ်နဲ့ချက်ပြီးသွားလဲ။ဘယ်နည်းအောင်ပြီးသွားလဲ။တတကုံမြဲတဲ့ပုဂ္ဂိုလ်ငါးပါးသီလလုံလုံချုံချုံဖြူစင်တတလုံးဖြူစင်သွားတဲ့ပုဂ္ဂိုလ်စေတ္တမဲ့ချပြီးတော့လူတန်းတဲ့ပုဂ္ဂိုလ်စကားရဲ့ဆွမ်းကြောင်းတဲ့ကြောင်းမှာဆွဆွမြဲမြဲစကားရဲ့ဒီဒီဆွမ်းလူတန်းတဲ့ပုဂ္ဂိုလ်ဟုတ်လားဝါဇုသင်္ကန်းလူတန်းတဲ့ပုဂ္ဂိုလ်စကားရဲ့ဆွမ်းဝါသင်္ကန်းလူတန်းတော့ရေကန်းကဲမိစေစကားနဲ့ပါပါလူရဲတောက်ရေကနံပါတ်6ကတောက်ရေတွင်တောက်ရေကတောက်ရေဆက်ရေကတက်ဆက်နေလူရီအစာပြေအမောပြေတောက်လို့ရတယ်ရေမှန်သမျှနောက်ဆုံးရေစင်လေးတစ်ခုကရေရင်းရေကလည်းမလူနိုင်ဘူးဖုံးရင်းနေဆိုရင်သူခီးသွားရင်ပြိခါရှိပါတယ်မှာရေစစ်ရေကတွင်အဲ့ဒီရေကယူခတ်အရင်ကြီးရေပေါ်တွေကိုအဲ့ရေစင်လေးနဲ့စစ်ပြီးတော့မှအဲ့ဒါကတောက်ရေဖြစ်နေတော့ရေစင်လေးတစ်ခုကလူရဲတဲ့မှာပါအနည်းချုပ်ပြရင်တောင်းရည်နဲ့ဆက်တဲ့အလှူလူရန်တဲ့ပုဂ္ဂိုလ်ကြီးဟာလည်းပဲတဲ့အပေတကားပိတ်တဲ့ပုဂ္ဂိုလ်လည်းမှတယောက်ပါဝင်ပါမယ်ပါလို့တောင်းရည်တသီစင်လာချမ်းသာရဗလညာပညာတသင်းကြော်သောချွေရန်ပေါ်မြင်သောမသိခွာရည်ကျူးဘယ်နှပါလဲဆယ်ပါဟုတ်လားရည်ကျူးဆယ်ပါဆိုတာလည်းသမေအတ္တမြမစကမူရှိတယ်သမေအတ္တအနည်းငယ်ဒီတော့စကမူဒီမှာမိခေါအကုန်ခေါ်ရတာသမေသခုနှစ်ရက်ဒီအတ္တတမနဲ့ဒီနေမဟုတ်ပြောမှချမ်းတယ်ရှင်မြမနဲ့ကပုံစကမူရှိတယ်သမေအတ္တခုနှစ်ရက်ဒီအတ္တတမလူတယောက်ကသမေမစားရရင်ခုနှစ်ရက်တော့ခံနိုင်သေးတယ်မသိသေးဘူးရေးတကယ်ငတ်လာရင်လောက်တမနဲ့အတွင်းနဲ့တည်သွားသတ္တဝါမှာခန္ဓာရှိတဲ့ပုဂ္ဂိုလ်မှာဘုရားရှင်ကိုရောင်မြတ်ကြီးနဲ့ရေလိုအပ်တယ်လို့ဟောအဟိတ္တရိဆန်လေးတွေအထည်တဲ့ရေလိုလားမလို့လားအေးတရားရေသည်တရားသီတုဆရာတော်ကြီးရဲ့ရေအတူမှာရေးတာရွှေကိုမလို့ရေကိုလို့သည်တောင်ကျိုမင်းကွန်ရေဖြင့်သွန်ဆိုခလားရွှေမလို့ဘူးတဲ့ကို့ရေပဲလို့လေဟုတ်လားအဲ့တော့ပြောချင်တာကရေစာနေတဲ့သတ္တဝါတရားဖုန်ကြီးပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်အိုင်တရိစံပဲဖြစ်ဖြစ်ရေလိုနေပြီသူအဲ့ဒီမှာမမပေးနဲ့သူဒီရေလေးတငုံတော့ငုံနေရရင်တော့မသူ့ရဲ့အတ္တမဆက်သွားနဲ့ဆက်သွားနဲ့လက်ခံဟို2008တော့ခေါင်းထဲမှာအုံနောက်သူရုပ်ပေါက်ပြီးဒီရောက်မှာမောဆိုင်လဲဆေးရုံအုံနောက်သူရုပ်ပေါက်ပြီးတော့တတိမလစ်တာတန်းတော့လဲဘာမှလို့လို့ပြန်အဲ့တော့ဘုံဘုံမှာပြဿနာမှာအစာစားလို့ရတယ်အစာစားမယ်ဆိုရင်အဲ့အစာကိုပြည့်နေအောင်ပူရတယ်ရေတော့မယ်ဆိုတော့ရေထဲမှာတက္ကနေမုန့်ဆိုတာပါလားအဲ့ဒါကိုဖြောပြီးပြည့်အောင်တော့ရေကြီးကိုတောင်းလို့မရအဲ့တော့ဆရာတော်ခုမတောင်းနဲ့တော့တဲ့ရေစားတဲ့ကောင်ကရင်ခုတော့ချက်ရင်ခုတော့ချက်နေတယ်ဆရာတော်ပြရမယ်ဆိုဖုံဖုံကိုတို့ကအခက်တခါနဲ့မှလည်းဖုံဖုံရှိမှာဖုံဖုံပုံကြီးပေါ်နေတီဗီကြီးပြရမယ်တို့ကလေရှိရှင်းတက်မှာကြောက်တယ်ခင်ဗျဘုံဘုံရေလေးရေကြီးလေးတစုံတစ်ပတ်စားစုံနေတယ်
ပါဇတိယထဲ့တယ်ငုံထားပါဗျာလေသူကထွက်သွားတယ်ထွက်ပြီးအပြင်းရနေစပီကာပြောတယ်မြိုချပါဗျာမြိုချရင်ပုံပုံပုံဖုံးချနေနော်ဆိုတော့မြိုချပါဗျာဆိုမြိုချလိုက်ရေကဒီဘက်တစ်ချမ်းတည်သွားတော့ဘုံဘောဒီဘက်တစ်ချမ်းတည်သွားတော့အကျိုးရတဲ့ဘက်မှာရေကလည်းအဆိုင်နဲ့မယ်ဘူးအဆုတ်တော့ဘုံဘုံတွေ့လာတယ်အဲ့ဒါဘုံဘုံရေကအစာရင်နဲ့သွားတာမဟုတ်ဘူးလေအဆုတ်ထဲကိုသွားတာပါဒဇွန်လေးအတင်မသိနဲ့ဗျာအဲ့ဒဇွန်လေးဒဇွန်လေးစုပါလေဖုံဖုံအဆုတ်ကနမောလီယံဝင်သွားမယ်အညာဖုံဖုံကိုယ်ကခတ်သွားမယ်ဗျာလေဒါကြောင့်ဖုံဖုံရေကိုလုံးဝတပြည့်တုံးမသိအောင်လည်းမတော့ပါနဲ့သိအောင်လည်းမတော့ပါနဲ့ခိုးတော့မှညောဗီဒီယိုလေးရိုက်ပြန်ကိုယ်လည်းဒီမှာကြောက်နေတော့တာဒါပေမဲ့ဒီမှာကြောက်လို့မတော့ဘူးဆိုတော့တကယ်ပဲရေအသက်ဓမ္မနဲ့ဆိုပါလိုက်တာဖုံဖုံကလည်းဘယ်လိုမှကုလို့မရဘူးဒီတိုင်းပဲသူကသူသွေးကြောစောင့်ကြည့်ရမှာဆိုတော့လေအားနေဘုံမောဒီခေါင်းကြီးကသွေးကြောပေါက်တာလေဝိပဿနာပိုင်တော့ဘာမှမခံနိုင်ဘူးမာစီဆိုဘုရားကြီးမိတယ်လို့ပေါ်ရပေါ်ရစိတ်ဆိုင်တာဆိုရင်လေဒီမှာခေါင်းကြီးကသွေးကြောပေါက်တော့ခေါင်းကြီးကဒိန်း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 အဲ့လိုဖြစ်နေတယ်အဲ့ဒီနေရာမှာစိတ်ပို့ပြီးတော့မှတ်လိုက်တာချက်ချင်းပို့တခါလေစိတ်ကအိမ်ထဲမှာညင်တော့မြေခေါင်းညာကွဲမတက်ဖြစ်နေတာ။ကွဲမတက်ခံစားတော့မဖြစ်ဘူး။ငါဒီတိုင်းကြီးတာမှန်တယ်။ဒီထိတဲ့စိတ်ကြီးနဲ့တည်သွားရင်တော့အသေးဖြောက်မှာမဟုတ်ဘူး။အဲ့တော့မပါတော့နဲ့။အေးဟုတ်ပါ့။ယေဇောဘုရားဟောကြတယ်။ဝေဒနာဝိညာဉ်ဘိတ်တော်အဘနတိကာရဏဝိညာဉ်တော်တဲ့တော်။မင်းတို့အဲ့ဒီလိုဝေဒနာတွေတအားတက်နေရင်ဝေဒနာသိစက်တယ်မမတ်ချင်ရတယ်အမနတိကာရဏနှလုံးမသွင်းတော့ပဲနဲ့ဝေဒနာဖြောင်းလိုက်မမတ်နေတော့မမတ်ရင်ဘယ်လိုမှမယ်မိမိတခြားအာယုံပေါ်တာတိမြောက်ပြန်ပို့ပြီးမချင်တဲ့မှတ်ပါတခုနဲ့မှတ်လာတယ်ဝေဒနာမမတ်နဲ့ရတယ်ဆိုတဲ့စကားကိုလည်းတရားပြပြတာသိတာဒါဆိုရင်ငါဝေဒနာခေါ်မယ်ဝေဒနာခေါ်တော့ခေါင်းကလည်းသွေးကြောပေါက်တာတော့တည်နေဒီချက်ချင်းတော့တည်နေပြီအကျဉ်းလုံးလို့တော့မပြန်။အဲ့ငါမလုပ်လဲ။ကဲ။ငါရုပ်ပုံမှာစိတ်ကိုစိတ်နဲ့ပြန်မှန်မယ်။အဲ့တော့ဘုံဘဘာလုပ်လဲဆိုရင်စောစောပိုင်းအတွေးရငါဒါအကုသို့ချိုးဆိုးဝင်တာပဲ။ဒါတော့ဒီမကောင်းတဲ့ကြိုစိတ်ကြုံနေခဏမာလေးကိုဖင်ရှားနေအောင်တော့ပြိယုတ်ပဲ။ပြိကြီးစတဲ့တော့ကံကောင်းတာဘုံဘကပြိတိရတဲ့ခေါင်းကြီးပထမ်းရတဲ့ခေါင်းကြီးတော့တတိယမလစ်တဲ့ခဏကျုပ်ဒါပေမဲ့တောက်ကပါဇက်ကရွက်နေပါဇက်ကဒီရောက်နေရွက်တောက်ကဒီလိုအတန်ထွက်လို့မရဘူးစိတ်နဲ့ပဲရွက်တာဒါပေမဲ့လို့စိတ်နဲ့တည်ချရွက်နေနှုတ်နဲ့ရွက်တာတက်ကိုပင်မနေစိတ်နဲ့လေစိတ်နဲ့နှုတ်နဲ့ရွက်တယ်လို့ရွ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 ကြာတာအာချောက်အာချောက်တင်းချုပ်ပြီးပထမဆက်ရောက်မယ်ဘုရားသခင်ကဘုမတ်နဲ့အဲ့မှာပထမဘက်ကိုစိတ်ကနှစ်တယ်တခါလေဘုရားရှိမှာကွာဘုရားကိုပဋ္ဌာန်းတရားနဲ့ပူဇော်တဲ့အနေနဲ့ပတ်တာရှိတယ်။တခါကလည်းပဋ္ဌာန်းရဲ့ရှင်းပစ္စည်းနဲ့နောက်ပစ္စည်းကိုတခါလေစိတ်ကစူးစမ်းပြီးတော့ပဋ္ဌာန်းဝိပဿနာပတ်တယ်လို့ရှင်းကိုရွတ်နေတယ်။နောက်ကနာမည်ပစ္စည်းကိုစိတ်ကအာယုံထက်ရှားတယ်မှမလက်တဲ့အခါကျတော့တခါတခါကျရင်စိတ်ကရုပ်ကိုပြောင်းပြောင်းမူတာလေတင်းတာလေမရှိတော့ဘူး။ဒီထဲမှာပဲနစ်မြောသွားတဲ့အခါကောင်းလိုက်တာ။ရောက်ပြီ။ငါဝေဒနာကိုသမထနဲ့ပဲကတိုက်တယ်ပထမ်းရွရင်လည်းပဲကဖြတ်သန်းမယ်လေဆိုရွတ်တယ်ရွရင်လည်းရွရွရွဟာရွပါများရင်အာချောက်တာအာချောက်လို့ရည်ရသားတော့ရှိတယ်အဲ့တော့ဆရာကြီးကိုခေါ်ပြန်ရည်ကနင်းနေလေးမှတောက်လို့မရဘူးအမရဘူးအဲ့တော့ဆိုကြတော့အားလို့ဒီယောဂကိုမခံနိုင်တော့တာတို့ကိုယ်ကလည်းပြောခဲ့တယ်ဆရာဘောပဲမြန်မာဆရာဘောဆိုတယ်သူတမထဘာဝနာပဲပွားနေတဲ့အတွက်အာယုံစိုက်တဲ့အခါ၆နဲ့နည်းနည်းလေးအဲ့တော့သူကပါပြီလေဆိုတော့ခေါင်းလုံးလေးနဲ့ဝါးလေးရှိတယ်ဒါလေးနဲ့တဲ့မြည်ထဲမှာတင့်တပြီးတော့ဟိုဆိုနှခမ်းလေးဆော့ဆော့ဟာတော်သေးတယ်ရေဒဇက်ရဲ့တံပိုးနော်ရေဒဇက်ရဲ့တံပိုးအကုန်လုံးပေါင်းလိုက်မှဒဇက်လောက်ရှိတယ်အဲ့ဒါဒီရန်လေးdiscount ကျတဲ့လို့ဆိုတော့နည်းနည်းလေးတော့ရှော့ပါအောင်ဆက်ပါမယ်မြန်မာမှာအဲ့တော့သူ့ကိုပါလောက်ရတယ်ဇမတ်ရဲ့လို့ဟိုဒီတိုင်းတန်းမဆော့ပါနဲ့လို့ဒ
တခက်ချုပ်ပြီးတော့ဘုရားကတော့ကိုပါလေးနဲ့တချက်တချက်ဆုံးပါအဲ့ဒါတချက်ခံနေသမန္တဗုဒ္ဓဆက်ဆက်ရအဲ့တော့ကိုကြီးတော့အပေါ်နဲ့အောက်ကလေးကနာနာရလိုက်တော့လေရှင်းပါလေဘုမောလူလည်းမကြမ်းတော့ဘူးအဲ့တော့ဘုံဘုံတော့များနေပြီနော်လေဘုံဘောင်လို့ရုပ်အထဲမဝင်ပါဘူးလို့ဒီရှာပေါ်နဲ့ရောက်တော့ပါပါဗျာဆိုရရေတစက်ရဲ့တမို့ပြောတာအဲ့ဒီမှာဘုမောအဲ့လိုဖြန်းတမ်းနေရတာဒါတဘဝလက်တွေ့ပြီဟောအဲ့မှာရသော်ဘုရားတောင်းရင်လည်းစက်တဲ့အလှူကိုတွေ့ရင်အပင်တရားပိတ်တယ်ဟုတ်ပါဘူးတကင်းစာနောင်မသိနေတဲ့အချိန်မှာဘာမပြောနဲ့အဲ့ဒီမှာဒေါ်လာလောက်လို့မရွှေစင်းဘာလို့ဘာမှမလို့ခြင်းဘူးအဲ့ရေလေးတစက်အား၆ရုံတတဘူးဒီအတွက်ညောင်းလိုက်တာညောင်းလိုက်တာဆရာမလည်းဆရာအောင်သွားကြည့်တယ်ကိုညင်းနေမှနေတယ်ဘုမောလည်းသူလည်းကြည့်တယ်လူလည်းလူလည်းကြည့်တာပဲကွာဆရာမပြင်းပြင်းလေးအနာချင်းလို့ငါဘုမောသဘောပေါက်တယ်လူလည်းမကြမ်းဘူးကွာအနာနဝန္တမောကျွန်းနေတယ်ကွာလေပြင်းပြင်းလေးအနာနာမနာသာဝတော်ဒီလိုလုပ်ပါကြလို့ဆိုတာပြောကြတာရည်တဆိုင်ရဲ့တံမိုးပြောကြတာဒါကြောင့်အာတော့ရည်တွင်တော့ရည်ကတော့ရည်စင်နောက်ဆုံးရည်စင်လေးထူရင်တော့မှကြည်ကြည်တော့ရနိုင်တဲ့အတွက်ကြောင့်လေအဲ့ဒီကြီးအလူချူတဲ့သူများမှာအပေတကားပိတ်တယ်။ဒါခေါ်တာခင်းနေနဲ့ဥဒုနဲ့ဥဒုနဲ့တဲ့ခင်းနေခေါ်တာနောက်ကမှပြည်စင်းရအဲ့ဒီစာတင်လိုက်မှာအခုတူတူပြီးသားပြီ။ရေရင်းရင်ရေလောင်ကန်ရင်အပေါ်ရေစင်သူတို့ညီမတွေ၃ယောက်လောက်၄ယောက်လောက်လူမင်းဆိုတော့သူ့တကားခေါ်ပြီးသားပြန်သွား။တစ်ချက်ပြစ်တာလည်းကောင်းကြည့်ပါဒါအောင်မင်းကကုစင်းကလှမ်းဆက်နေတယ်တိုင်းအဲ့တော့တောင်းရုံဆရာတော်နဲ့ဒီဇိုင်းထွက်သွားပြီတဲ့အဲဒီဆောက်မဲ့ကြောင်ကြီးဒီဇိုင်းပေ150ပေ140ကွက်လက်ထဲမှာပေ180ပေ80သုံးတက်တန်ခါးကြီးစာဖြစ်မဲ့ကြောင်ကြီးဆောက်မှာအဲ့တော့အဲ့ကြောင်ကြီးရဲ့ခြင်းမှာစွန်းလမ်းကြောင်ဆောက်မှာဆိုတော့တဲ့ဆရာတော်အဲ့ကြောင်ရဲ့နောက်မှာတပြီးတော့ဆယ်ပေပတ်လမ်းကြောင်ဆယ်ပေပေါ်မှာတတွင်းတိုးမှရမယ်တော့ကြားလဲမှာနားရှိတယ်ဟိုကနားဟိုကဆိုင်ကရပြီဒီဘက်ဆိုင်ကတရင်တူမရင်မဆဲတော့နောက်တဲ့တစုံအလှခံပေးဦးအရေးကလူမဲ့လူပေါ်လာမှာပါကွာလူမဲ့ပူမနေနဲ့လို့ငါပြလာမှာပဲပြောကြတာကရေးအလှတော်ဒီအပေတကားပိတ်တည်တယ်အဲ့တော့မနေအောင်ရှင်တရဏဂုံမြဲတဲ့ခိုင်တဲ့ပုဂ္ဂိုလ်ငါးပါးသီလအမြဲတမ်းဖြူစင်လုံလုံတဲ့ပုဂ္ဂိုလ်စေရေးတံပဲချပြီးတော့စွမ်းအစရှိတဲ့လူရန်ဝေရလူရန်တဲ့ပုဂ္ဂိုလ်15ရက်တဲ့ချိန်စွမ်းတောင်းယူကြောင်းတောင်းမတောင်းယူကတ်လူတဲ့ပုံကိုဝါဇောသင်္ကန်းလူတဲ့ပုံကိုတောင်းရင်ရေအေးရေတန်းဆက်စသည်ဖြင့်တောင်းရင်နဲ့ဆက်တဲ့လူတဲ့အလူတဲ့ကြောင်းလူတော်ဝနိဗ္ဗာန်ပုံညာရှိသူမှန်းနံပါတ်9ကကြောင်းအလူလူတဲ့ပုံကိုဘာပုံကိုနေအားလည်းငါကခေါ်တယ်နင်တို့ငါဘာသီလာသီချာမသိတာခေါ်ရင်ငါကမှငါတရားငါဟောလို့နေတယ်အဲဒီမှာကျောင်းကြီးကဥမသစ္ဆောင်းမှာပုံဆွဲတာလို့ပဲရှိတယ်အခုတွက်နေကြတယ်ကျောင်းအလှူလှူတဲ့နဲ့ပုံပုံများကလည်းပဲအပေတကားပိတ်တဲ့ကုသိုလ်ပဲပါလို့လဲကျောင်းအလှူအဲ့ဒါကိုကိုရှင်းပါတယ်ကျောင်းအလှူလှူပြီးဆိုရင်လူဆိုရင်လည်းအိမ်ပိုင်ရှိမှကိုကြီးဆိုရင်လည်းကြောင်းပိုင်ရှိမှအိမ်ကောင်းကောင်းရှိမှကြောင်းကောင်းကောင်းရှိမှကိုနဲ့အတူတူပဲကိုနဲ့ကိုချင်းစားတယ်ခင်ဗျအမေရိကန်ရောက်ချင်းအိမ်ဝင်လာမဝင်နိုင်တဲ့အချိန်တော့နဲ့အလိုရင်းသွားပါအိမ်အိမ်ဟုတ်တယ်ဗျာဒါပြလို့လေဒီအိမ်လေးတစ်လုံးရလိုက်ပြီဆိုရင်ဒီအိမ်ထဲမှာဘေးရန်ကင်းကင်းနေလို့ရတယ်မှတ်ချင်ရင်လည်းနေပူပွေကင်းသန်းအကောင်မလို့အန္တရာယ်လည်းကြောင်းနေလို့ရတယ်လူရင်အကုန်လုံးအန္တရာယ်ခင်းခင်းနဲ့ကိုယ့်ရဲ့အလုပ်ကိုချမ်းမြမ်းသာသာလုပ်နိုင်တဲ့အတွက်ကြောင့်နဲ့ဒီအိမ်ဟာလူသားတွေအတွက်ရဟန်းပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ခန္ဓာရှိတဲ့လူသားတွေအတွက်လိုအပ်တာပဲလူတွေမပြောနဲ့အာယတရိစ္ဆာန်ခွေးလေးတွေတော့မှဒီလိုဒီမှာတချို့ခွေးကံကောင်းတဲ့ခွေးတွေမရှိဘူးလားဟွန်းတတိယအိမ်မှာဖြစ်တဲ့ခွေးဆိုလို့အဆင်ပြေတယ်တတိယအိမ်မှာမဖြစ်တဲ့ခွေးဆိုရင်ဆေးကျွေးပြီးတော့အသက်မခံဘူးအေးဒါကြောင့်အိမ်ကြီးအရေးကြီးတယ်လို့ကြောင်းတယ်လေအရေးကြီးလူတွေဒီကိုအိမ်ကိုရာလေးပိုင်ပိုင်နိုင်နေနေကိုလုံငန်းကိုဖြောင်းဖြောင်းလုပ်ခွင့်ရတယ်ယဟန်နေပါလေပဲတဲ့မိုးလုံးလေးလုံးနေလို့မှတ်ချင်ရင်လေးနေပူမွေးကင်းသံတဘာဝဥတ္တူလေးရဲ့ဓာတ်ကိုခတ်နိုင်အောင်ကြောင်းကောင်းကောင်းလေးတစ်လုံးရှိရင်အဲ့ဒီကြောင်းပေါ်မှာစာတင်မယ်ဆိုရင်လည်းအဲ့ဒီကလေးတွေစာဒီချမ်းချမ်းသာသာတင်နိုင်တဲ့အတွက်မိမိတို့တည်လို့လဲစာပေချမ်းသာနေတက်ကြွအောင်တင်လို့ရသွားတယ်လို့တရားပတ်မယ်ဆိုရင်လည်းပဲ
ပုံမှန်ဗုဒ္ဓဆင်ဘဝကနေအရိယာနေပဲကိုအချိန်မရွေးရောက်နိုင်တဲ့အတွက်အနည်းဆုံးအထောက်အပံ့ဖြစ်တဲ့အတွက်ကျောင်းဟုတ်ဟာအပေတကားပိုက်တယ်အဘကောဘုဒ္ဓနဲ့ကျောင်းသူကနေပို့ကိုဒါဆိုရင်ဘယ်လိုကျောင်းလဲမြတ်စွာဘုရားကျောင်းအလူမလူဖြစ်မှာတော့ဘလောက်တော့ဟုတ်လဲရှင်သာရှင်သမီးတို့ရဲ့ချမ်းသာပြည့်စုံလို့ရွှေချောင်းကြီးဆောက်လို့ရင်လူလို့ရတယ်မတတ်တယ်ဘူးဆိုရင်တော့မတစ်တည်ဝါးလေးခုတ်ပြီးတော့တိုင်လေးလေးတိုင်ဆိုင်အမိုးလေးကိုတင်းရွက်နေပေါ့အကာလေးတင်းရွက်နေခါပြီးတော့လုံလုံညုံညုံဆိုင်တော့မှမှတ်ချင်ရင်လီလေးပူမွေကင်းသန်းဆိုတဲ့သဘာဝဘင်းရံလေးပိုးကောင်အန္တရာယ်ကြီးကကွယ်နေတဲ့အတွက်လေးတိုင်ဆိုင်ဖက်ရွက်ဘူးဖက်ရွက်ကကြောင်းပြီးလှုပ်မယ်ဆိုရင်တော့အဲ့ဒါကြောင်းလို့ဖြစ်ပါလေလူတိုင်းလူတိုင်းမပြတ်စားပြန်ကဖယောမဖယောကကြောင်းတွင်နေကြောင်းမင်းအတက်ကြီးလူနေနေလူကြောင်းမင်းချမ်းသာပြည့်စုံလို့ရွှေကြောင်းကြီးလူမယ်ဆိုရွှေကြောင်းကြီးတည်တဲ့လူခံနေရှိတယ်ဆိုအနောက်တီဖွင့်ပြတာ။ဘာဖြစ်လို့လဲ။တန်ဃာတွေအတွက်စာပေတွေတက်ကြွနိုင်တဲ့အထောက်ပံ့ကောင်ဖြစ်လို့တရားတွေရနိုင်တဲ့အထောက်ပံ့ကောင်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီအလှူကိုမြတ်စွာဘုရားကလူရန်လိုက်တဲ့ပုဂ္ဂိုလ်များသည်အပေ၄ပါးတကားပိတ်တယ်အဲ့ဒါကြောင့်အပေမကြောက်ခွန်ရဒီလိုတည်သားတာပါခွန်ရအပေမကြောက်နေတဲ့ဘလောက်ဒီလေဆိုရင်ကျောင်းလူတော်နိဗ္ဗာန်ပုံညာရှိသူအဲ့ဒါနိဗ္ဗာန်မြဲတဲ့ခိုင်တဲ့လူလို့ခေါ်တယ်တေချာဖို့အပေမကြောက်နေအပေမကြောက်နေတဲ့အတွက်ကြောင့်သောတာလူပဲဂတိမြဲသူလည်းပဲမပြန်ဆိုတာဒါဒီအကျိုးတည်းရတယ်အဲ့ဒီခွန်မျိုးခွန်မျိုးလုံးဖြစ်ဖြစ်တစ်မျိုးမျိုးဖြစ်ဖြစ်တကယ်ကိုရအောင်ယူလိုက်တဲ့အလူရှင်ဟာတဲ့သောတပန်ပုဂ္ဂိုလ်များကသိပြီးအပင်လေးပါးမကြသလိုပဲတဲ့မကြတော့သလိုအဲ့ဒီပုဂ္ဂိုလ်တွေလည်းလူချမ်းသာတချမ်းသာတခုခုသင်ချပါကြလိမ့်မယ်အပင်လေးပါးတော့ဘယ်တော့မှမကြတော့ဘူးဟုတ်လားအဲ့တော့ဒီနေ့နေ့အညမှာဘုရားရဲ့ဗောဓိပင်အလူဆိုတာလည်းပဲဗောဓိကျောင်းဆောင်ဆိုင်နေတယ်ဘုရားကျောင်းဆောင်နေတယ်လို့တွေ့တယ်မလားကျောင်းဆောင်နေပါတယ်ဖိုးဖိုးတွေကအခင်းနေပါတယ်ဟုတ်ပါလားဟောဘုရားရှင်အတွက်ဗောဓိမြောင်ပင်ကိုယေရှုပူဇော်ဖို့အရင်လေးမြတ်နာလာတဲ့ယဟန်နေလူတွေပူဇော်ဖို့လည်းပဲလူတန်းလိုက်ရာရောက်တယ်ဘုဒ္ဓနိယဘုံဘုံဟောပြီဟောပြီနော်အခုမာယံတိုင်းဆိုအခုဘုံဘုံပြောတဲ့ပေနိယ80ပတ်လည်ရှိတဲ့မြေခွန်းမှာအခုဘုံဘုံကကျောင်းကအခုမှစပါလာတယ်အရင်လူညိုရေးတော့မာယံတိုင်းအရင်တော့တကယ်တော့မာယံတိုင်း10သိန်းတော့နဲ့ပြီးရဒါမဲ့တော့ကျောင်းကကျောင်းမြေကလေမြေဖြစ်နေတော့ဒီလက်ရှိရက်ွက်ခင်းထားတဲ့နာကကျောင်းရဲ့လက်ရှိမြေနဲ့လေမြေမြင်းနေတယ်။လေမြေမြင်းတော့ဘုန်းတော်ဗာရန်တိုင်းရဲ့အမြင့်ကိုအောက်ပေါင်းနေခြင်းကို၅ပေတိနေလမ်းထက်တစ်ပေမြင်းရတယ်။အဲ့တော့အပေါ်မြင်နေရတာက၅ပေအောက်ထဲမှာ၂ပေကွင်းမြုပ်တာတော့ပြီးအဲ့ဒါယူမြေပြန်ဖို့လဲ။ပြောရရင်မြေထဲမှာ၇ပေကွင်းလောရတယ်တော့လေမြင်ဖြစ်တဲ့အတွက်ဒီဒတိုင်းနဲ့တည်းအောက်မှာဘုံဘုံတော့၃ပေတန်ကွန်ချာရက်ပြတော့အဲ့၃ပေထဲမှာတိုင်အောင်ထွက်တော့အောက်ကလည်းမကျုံတော့ဘူးအဲ့ဒါကြောင့်ရှင်းပြရင်10ပေ9ပေခွဲဆိုလို့နှခါစာကုန်သွားတယ်အဲ့ဒါကြောင့်ရှင်းပြတဲ့နှစ်ပေါင်းဖြစ်သွားတယ်ဟုတ်လားအဲ့တော့အဲ့ဒီအလူဒီနေကိုပြောတဲ့ကျောင်းတော်ကြီးဘင်းရန်ခင်ခင်နဲ့တန်ခါးကြီးဘင်းရန်ခင်ခင်နေနေဖို့ရတယ်ကျောင်းဝင်းကြီးရဲ့လုံကျုံရင်အတွက်လူဖြစ်ပါလေဒါလည်းပဲကျောင်းသူပဲမှာပါတာအဲ့တော့ငါစဉ်းစားတဲ့တရား၅မျိုး၆မျိုးရှိတယ်ဝိပဿနာတရားဟောပြီးကောင်းမလားတရားထိုင်ခဲ့ကောင်းမလားစဉ်းစားနေတာငါမပြည်တာကိုဒီနေ့လက်သက်စကြည့်လိုက်တော့တရားမှမထီးတဲ့ဆရာကျွန်တော်ငါတရားပြောင်းတော့ဟုတ်လားဒါဆိုရင်ဒါလည်းပဲသက်ဆိုင်ပါလေအလုံးပြောချင်တာကဒီနေ့နိဗ္ဗာန်မြဲတဲ့ခိုင်တဲ့အလူဘယ်လိုမြဲတာခိုင်တာလဲသိပြီးအပင်လေးပါမကြနိုင်တဲ့ပုဂ္ဂိုလ်ခုနှစ်ယောက်ရောအတူယူနိုင်ပြီးတော့မိမိလည်းအဲ့ဒီခုနှစ်ယောက်ထဲမှာပါအောင်ကြိုးစားလို့ရတဲ့အတွက်ကြောင့်ရအောင်ကြိုးစားကြပါရအောင်ကြိုးစားပြီးတော့လည်းပဲမိမိတို့ရဲ့ဒီဘဝပြုခဲ့တဲ့ကုသိုလ်များရဲ့အစွမ်းရသော်ဘုရားပေးပြီးခဲ့တဲ့အကျိုးတရားကြောင့်ဒီဘဝမှာလည်းဒီတဲ့ပြန်မှာချမ်းသာပြည့်စုံပျော်ရွှင်တဲ့ဘဝကိုရကြပါစေတန်ត្រာခရီးပွန်လည်းပဲဘုရားရှင်မိရတဲ့တိုင်အပင်လေးပါးကလုတ်ကင်းကြရဲ့လူချမ်းသာနတ်ချမ်းသာကနေနိဗ္ဗာန်ချမ်းသာအထိလွယ်ကူစွာရကြပါစေသောတတိသာဓုသာဓုသာဓုဘုရားကောင်းစဉ်ကြောင်း